အားလုံးပဲမင်္ဂလာပါကောင်းကင်စွတ်စရာကျ page ကနေပြန်ပြီးတော့ကြိုဆိုပါရကြကျွန်တော်ကဒီနေ့မှာတော့ရင်းနှီးမြှုပ်နှံမှုဆိုင်ရာအခြေခံ knowledge တွေတစ်ခုကိုကျွန်တော်မျှဝေပေးလိုပါတယ်ဒါကတော့နောက်10နှစ်မှာဘဏ်မှာသိန်းတစ်ထောင်ဖြစ်ဖို့နှစ်စဉ်ဘလောက်စုဖို့လိုအပ်မလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘဏ်ထဲမှာသိန်းတစ်ထောင်လောက်ရှိနေမယ်ဆိုရင်ဒါလစဉ်ရတဲ့ဘဏ်တို့ကကျွန်တော်တို့အတွက်မန်းလောက်ဆရာပမာဏတစ်ခုဖြစ်နေပါလိမ့်မယ်ဒါအပြင်သိန်းတစ်ထောင်လောက်ဖြစ်ဖို့เนาะကျွန်တော်တို့ပုံမှန်အားဖြင့်တွေးကြည့်လိုက်ရင်เนาะသိန်းတစ်ထောင်ရဖို့အတွက်เนาะနှစ်စဉ်ဘလောက်စုရမလဲတစ်နှစ်ကို100စုလိုက်ရင်10နှစ်ဆိုရင်သိန်းတစ်ထောင်ရမှာပေါ့ဒါမျိုးကျွန်တော်တို့ကအလွယ်တကူတွေးလေးရှိကြပါတယ်အဲ့တော့တကယ်တမ်းကျတော့ကျွန်တော်ဒီ process လေးဒီဒါကျွန်တော်တို့တွက်ချက်ဖို့ခက်ခဲကြည့်တဲ့အပြင်10နှစ်မှာသိန်းတစ်ထောင်ဖြစ်ဖို့အတွက်တစ်နှစ်ကိုသိန်းတရာကြီးများတောင်ဘဏ်ထဲမှာစုဖို့လည်းမလိုအပ်ပါဘူး okay အဲ့တော့ဒီအကြောင်းလေးကိုကျွန်တော်ကဘယ်လိုတွက်ကြည့်ရမလဲဆိုတာလေး sharing လေးလုပ်ပေးချင်ပါတယ် okay အဲ့တော့ကျွန်တော်ကြည့်အောင်ဘဏ်ထဲမှာကျွန်တော်ငွေသွားပြီးထည့်မယ်ဆိုရင်ကျွန်တော်ဒီဘဏ်တိုးနှုန်းရပါတယ် okay နော်အဲ့တော့အခုလက်ရှိမှာကျွန်တော်တို့ဒါဘဏ်တိုးနှုန်းတွေဒီ short ချထားတဲ့အတွက်အရင်တော့ကဘန်ဒိုနို 8% လေးနဲ့ပဲကျွန်တော်ကတွက်ကြည့်ပေးပါမယ်အခုလက်ရှိမှာတော့ဘန်ဒိုနိုဒီ 5% 6% 7% ဘန်ပေါ်မှာမူတည်ပြီးတော့အမျိုးမျိုးဖြစ်နေတာကိုကျွန်တော်တွေ့ရပါလိမ့်မယ်ဟုတ်ပြီဒါဆိုကျွန်တော်တို့နောက်10နှစ်မှာကိုယ့်ရဲ့ဘန်အကောင့်ထဲမှာသိန်းတစ်ထောင်ရဖို့အတွက်တစ်နှစ်ကိုကျွန်တော်တို့ဘယ်လောက်စုဖို့လိုမလဲကျွန်တော်တို့ကြည့်ကြည့်အောင်ပါ okay ဟုတ်ပြီအဲ့တော့ဘာကြောင့်ကျွန်တော်တို့တွက်ကြည့်ဖို့လိုသလဲဟုတ်ပြီနော်အဲ့တော့ဘာကြောင့်တွက်ကြည့်ဖို့လိုသလဲဆိုတော့ဒီတိုင်းတွက်ကြည့်ရင်ကျွန်တော်တို့အတွက်အများကြီးချပြီးတွက်ရတယ်လို့ဖြစ်ပါလိမ့်မယ်အဲ့တော့ထားပါတော့ဗျာကျွန်တော်ကဘန်တစ်ခုမှာနှစ်တိုင်းသိန်းတရာကိုစုမယ်ဆိုတော့ဟုတ်ပြီနော်အဲ့တော့ဒါဆိုကျွန်တော်တို့ဒီတနစ်ကို 8% ဘန်အတုံးတုံးရတယ်800ခန်းတုံးရတယ်ဆိုတော့ဗျာဟုတ်ပြီနော်ဒါဆိုကျွန်တော်တို့9နှစ်စာလောက်ပဲအရင်စဉ်းစားကြည့်အောင်အဲ့တော့ပထမနှစ်မှာကျွန်တော်ဒီပထမသိန်းတရာကိုကျွန်တော်စပြီးတော့ဘန်နဲ့ကိုထည့်လိုက်မယ်ဆိုတော့ okay ဟုတ်ပြီပထမနှစ်ကုန်သွားတဲ့အချိန်မှာကျွန်တော်ဒီအတိုး 8% ရပါမယ်အဲ့တော့သိန်းတရာရဲ့ 8% ဆိုတော့ကျွန်တော်ဒီအတိုး10သိန်းကျွန်တော်ရပါမယ်တစ်နှစ်လုံးကုန်သွားတဲ့အချိန်မှာကျွန်တော်ရဲ့ဘန်အကောင့်ထဲမှာသိန်းတရာရဲ့အတိုး10သိန်းရဖြစ်တဲ့အတွက်108သိန်းကျွန်တော်တို့ရပါလိမ့်မယ်ဟုတ်ပြီအဲ့တော့ year 2ကိုကျွန်တော်တို့ကြည့်ကြည့်အောင် year 2ကိုရောက်တဲ့အချိန်မှာကျွန်တော်ရဲ့ bank account ထဲမှာเนาะကျွန်တော်ဒီ year 1တုန်းကထည့်ထားတယ်ဒီသိန်းတရာလည်းရှိမယ်ဟုတ်ပြီအဲ့တော့အဲ့ year 1အတွက်ကျွန်တော်ပထမနှစ်ဒီအတိုးလည်းကျွန်တော်တို့ bank account ထဲမှာရှိတယ်ဒါအပြင်ဒုတိယနှစ်နှစ်ကုန်သွားတဲ့အချိန်မှာကျွန်တော်တို့ဒီဒုတိယနှစ်နှစ်စမှာနောက်ထပ်သိန်းတရာထပ်ပြီးတော့ထပ်စုမယ်ဆိုတော့ဒါဆိုသိန်းတရာဒုတိယနှစ်ရဲ့သိန်းတရာလည်းဒီထဲမှာရှိနေမယ်ဟုတ်ပြီအဲ့တော့နှစ်ကုန်သွားတဲ့အချိန်မှာဒုတိယနှစ်နှစ်ကုန်သွားတဲ့အချိန်မှာဒီသိန်းတရာဒုတိယနှစ်သိန်းတရာရဲ့အတိုးကလည်းဘန်ထဲမှာရှိနေလိမ့်မယ်။ဒါအပြင်ကျွန်တော်တို့ပထမနှစ်မှာရှိခဲ့တဲ့သိန်းတရာရဲ့ကျွန်တော်တို့ year 1အတိုးနဲ့ကျွန်တော်တို့သူ့ရဲ့အတိုးကလည်းထပ်ပြီးတော့ရှိနေမှာဖြစ်ပါတယ်။အဲ့တော့ဆိုလိုတာကကျွန်တော်တို့ဒီเนาะသိန်းတရာနှစ်စဉ်စုသွားယုံနဲ့ကျွန်တော်တို့တရာလုံးကြီးစုထားပြီးတော့10နှစ်မှာသိန်းတစ်ထောင်ကြီးရဖို့အတွက်မလိုအပ်ပါဘူး။သိန်းတရာစုသွားဖို့မလိုအပ်ဘူး။ဘာကြောင့်လဲ?အတိုးပေါ်ကိုအတိုးနှုန်းဆင့်သွားတယ်။အတိုးတွေရှိနေသေးတဲ့အတွက်ဖြစ်ပါတယ်။ဆိုတော့ပထမနှစ်မှာကျွန်တော်သိန်းတရာထည့်လိုက်တယ်။ဒီမှာအတိုး10သိန်းရတယ်။အဲ့တော့နောက်နှစ်ကိုရောက်တဲ့အချိန်မှာဒီသိန်းတရာကလည်းအတိုးရတယ်လို့ဒီကြံတဲ့10သိန်းကလည်းအတိုးထက်ရတဲ့အတွက်ဖြစ်ပါတယ်။အဲ့တော့ဒီတိုင်းသာတွက်လိုက်ရင်ကျွန်တော်တို့ဒီအများကြီးတွက်နေရမှာပေါ့။ Okay အဲ့တော့ကျွန်တော် formula လေးတစ်ခုပြဝေပေးခြင်းပါတယ်။ Okay အဲ့တော့ကျွန်တော်ကြည့်အောင်အဲ့တော့ formula လေးက p equal to pmt 1 plus r the whole power n minus 1 by r လို့ formula လေးရှိပါတယ်အဲ့တော့ကျွန်တော်တို့ p ဆိုတော့ဘာလဲဆိုတော့ future value of an annuity string လို့ခေါ်ပါတယ်အဲ့တော့ထားပါတော့ဗျာကျွန်တော်တို့ဒီp ဒီ future value of an annuity string ဖြစ်တဲ့အတွက်ကျွန်တော်အနာဂတ်ကာလမှာဘယ်လောက်လိုချင်တာလဲအဲ့ဒီ amount ကိုကျွန်တော်တို့ကဖြည့်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနောက်10နှစ်မှာသိန်းတစ်ထောင်ဖြစ်ချင်တာဖြစ်တဲ့အတွက်ဒီ p ဒီအနာဂတ်မှာကျွန်တော်တို့လိုချင်တဲ့သိန်းတစ်ထောင်ဆိုတဲ့ပမာဏကိုအစားထိုးရမှာဖြစ်ပါတယ်ဆိုတော့ကဒီ p ဒီသိန်းတစ်ထောင်ပေါ့အဲ့တော့ pmt ဆိုတော့ဘာလဲဆိုတော့ dollar amount of each annuity payment လို့ခေါ်ပါတယ်အဲ့တော့ dollar amount ဆိုတာကကျွန်တော်တို့ဒီအနာဂတ်မှာဒီသိန်းတစ်ထောင်ရဖို့အတွက်နှစ်စဉ်ဘလောက်ပမာဏစုရမလဲဆိုတာကိုကျွန်တော်တို့က PMT လို့ကိုစားအသုံးပြုပါတယ်ဟုတ်ပြီနော်โอเคအဲ့တော့နောက်တစ်ခါ R လေးအဲ့တော့ဒီ R ကကျတော့ဘာလဲဆိုတော့ကျွန်တော်တို့ရမယ်ဘန်ကရမယ်ဘန်တိုးနှုန်းဖြစ်ပါတယ်အဲ့တော့ဘန်ကကျွန်တော်တို့ဒီ 8% အတိုးနှုန်းနဲ့တွက်မှာဖြစ်တဲ့အတွက်ဓတ်တမကိန်းအရကျွန်တော်တို့ပြောင်းလိုက်ရင် R နေရာမှာ 0.08 ကိုထည့်သွင်းရမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ဘန်တိုးနှုန်းက 7% ဆိုရင် 0.07 ဖြစ်ပါလိမ့်မယ်โอเคနောက်တစ်ခုဒီပုံမှာရှိတဲ့ n လေးရှိပါတယ်ဒီ n ကတော့ဘာကိုကိုစားပြုတယ်လဲဆိုတော့ကျွန်တော်တို့အချိန်ဘလောက်ကြာကြာနှစ်စဉ်ထည့်နေမှာလဲဆိုရယ် period ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနောက်10နှစ်မှာလိုချင်တာဖြစ်တဲ့အတွက်ဒီ n နေရာမှာ10နှစ်ဖြစ်ပါလိမ့်မယ်โอเคဒါဆိုကျွန်တော်အစားထိုးပြီးတော့တွက်ကြည့်အောင်အဲ့တော့ကျွန်တော်တို့လိုချင်တာကနောက်10နှစ်မှာသိန်းတစ်ထောင်ဖြစ်ဖို့အတွက်နှစ်စဉ်ဘလောက်စုရမလဲဆိုတာလိုချင်တာဖြစ်တဲ့အတွက် PMT လေးကိုလိုချင်တာဖြစ်ပါတယ်အဲ့တော့သင်္ချာနည်းအရကျွန်တော်တို့ဒီ PMT ကိုလိုချင်တဲ့အတွက် PMT equal to ကျွန်တော်တို့ဒီ P ဘက်ကိုဒီတစ်ခုလုံးကိုကျွန်တော်တို့ပို့လိုက်ရင်အစားဖြစ်သွားမှာဖြစ်ပါတယ် okay ဟုတ်ပြီဒါဆိုကျွန်တော်ထည့်သွင်းပြီးတွက်ကြည့်အောင် P ကဘလောက်လဲဆိုတော့သိန်းတစ်ထောင်အနာဂတ်ကာလမှာကျွန်တော်တို့လိုချင်နေအဲ့တော့
ကျွန်တော်တို့1 plus r ဆိုတာကဘန်ဒိုနို 8% နဲ့တွက်မှာဖြစ်တဲ့တော့1 plus 0.08 ဖြစ်သွားပြီးတော့ n ကတော့10ဖြစ်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲ10နှစ်ဖြစ်တာအတွက်ဖြစ်ပါတယ်။ Okay အဲ့တော့အောက်က r ကလည်း 0.08 ပါ။ Okay အဲ့တော့ကျွန်တော်တွက်ကြည့်လိုက်ရင်ဘယ်လောက်ထွက်လာလဲဆိုတော့1000ကိုတည်ပြီးတော့ဒီကျွန်တော်တို့ equation ကိုရှင်းလိုက်တဲ့အတွက်ရတဲ့ 14.4866 နဲ့စားလိုက်တဲ့အချိန်မှာ 69.029 ဆိုတာထွက်လာပါတယ်။ Okay ဆိုလိုတာကကျွန်တော်တို့ဒီနောက်10နှစ်မှာဘယ်အကောင့်ထဲမှာ3000ရဖို့အတွက်တစ်နှစ်ကိုဘန်ဒိုနို8ရာခိုင်နှုန်း 8% ရမယ်ဆိုရင်တစ်နှစ်ကိုကျွန်တော်တို့ဒီ69သိန်းသာစုသွားဖို့လိုရဲဆိုရင်အတိတ်ပဲရပါတယ်ဒီတော့အဲ့တော့ကျွန်တော်တို့ပို့ပြီးတော့အားရှိတော့ပါအဲ့တော့69သိန်းဆိုတာဒီတစ်နှစ်စုရမှာဖြစ်ပြီးတော့ကျွန်တော်တို့လလိုက်ပြန်တွက်လို့ရှင်တလကို9သိန်းကျော်ဘန်မှာစုလို့ရှင်ရင်နောက်10နှစ်မှာ3000ဖြစ်နိုင်တယ်လို့ကျွန်တော်တို့ကအလွယ်တကူသိရှိနိုင်မှာဖြစ်ပါတယ်โอเคအဲ့တော့3000ရန်များလို့နဲ့တလက9သိန်းမစုနိုင်ဘူးတဝက်ဝက်လိုက်မယ်ဒါဆိုကျွန်တော်တို့နောက်10နှစ်မှာဘန်ထဲမှာ3500ရှိနေဖို့အတွက်တလကို2သိန်းကျော်ကျော်တော့ဘန်မှာစုဆောင်သွားမယ်ဆိုရင်ဘန်ဒိုနုံနဲ့တော့ကျွန်တော် annuity stream အရာကျွန်တော်တို့3500ရရှိမှာဖြစ်တယ်ဆိုတော့အလွယ်ကူတွေးရှိနိုင်ပါတယ်။ Okay အဲ့တော့ဒါကတော့ကျွန်တော်တို့ခုနပြောခဲ့သလိုပဲ3000ဖြစ်ဖို့အတွက်เนาะ10နှစ်ကျွန်တော်တို့အချိန်ရယူမယ်ဆိုရင်เนาะတစ်နှစ်ကို3100ကြီးစုနေစရာမလိုဘဲနဲ့အတိုးရင်းပေါင်းပေါ်မှာကျွန်တော်တို့ multi-b တွက်သွားတဲ့အတွက်ပြီးသွားတဲ့အတွက်ကျွန်တော်တို့ဒီ69သိန်းသာစုစရာလိုမယ်ဆိုတဲ့အနေထားပမာဏတစ်ခုကိုတွက်ချက်ရရှိမှာဖြစ်ပါတယ်။ဟုတ်ကဲ့ပါအဲ့တော့ကျွန်တော်အခုမျှဝေပေးခဲ့တာကတော့3000ကိုဘန်ထဲမှာကျွန်တော်တို့အကောင့်ထဲရောက်ဖို့အတွက်အချိန်10နှစ်ယူမယ်ဆိုရင်တစ်နှစ်ကိုဘယ်လောက်ကျွန်တော်တို့နှစ်စဉ်ထည့်သွားရမလဲဆိုတာကိုတွက်ချက်မျှဝေပေးခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ဒီလောက်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုဒီနေရာမှာပဲရပ်လိုက်ပါမယ်။ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကောင်းရင်ဆုပါ